ยิงเลยป่ะนี่เสียชีวิตชีวิตเป็นไรเพียงขนาดเพียงขนาดตัวเลยโอเคพ่อเสียมิงเราอ่ะเสียเสียลองแดงดูสิลองแดงดูสิไม่ดีว่ะเสียเสียเลยยังไม่เนี่ยเปล่าถ้าพี่แม่เสียจุดนู้นยังไม่ได้ปูเสือมีจริงเนี่ยจุดนั้นที่จะทำจะไล่เจอที่ကျွန်တော်အခုဆရာအတွက်အမေသား green beef ပေါ့เนาะကျွန်တော် Burmese grey hog ကကျွန်တော်ကိုယ်တိုင်လုပ်ပေးมาဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဓာတ်တော့ marinate လုပ်ပြီးဒါအတိုင်းပဲကျွန်တော် color လိုချင်တဲ့အရသာပိုဝေးချင်တဲ့ဖြစ်တဲ့အတွက်ကျွန်တော် DR sauce လေးနဲ့ marinate ထပ်လုပ်ပေးมาဖြစ်ပါတယ်ခုနကတော့ဘဲငံပြားရဲ့အနောက်ပေါ့ဒါကတော့အကြည့်ပါပြီးရင်ငွေကောင်းလေးနည်းနည်းဖြူလိုက်တယ်ပြီးကျွန်တော်နယ်လိုက်မယ်ကျွန်တော်အမေသားတော့ deck soy sauce ကတော့အဓိကအဲ color လှဖို့တုံးတာပေါ့နော်။ဟိုကကျတော့ရသာပိုရှိအောင်လို့ light ကကျတော့ okay ဒါဆိုရင်ကျွန်တော်ဒီလိုလေးနေပြီးတော့กินလို့ရပါပြီကျွန်တော်မဲသားအောင်။ Okay ကျွန်တော်အခုဆိုတော့မဲသားစကင်ပါပြီခင်ဗျာ။ဒီကျွန်တော်တို့ဆိုင်ရမဲသားတော့ဒီဟာပပလေးလွှာထားတာဖြစ်တဲ့အတွက်အများကြီးတော့กินစရာမလိုဘူး။ marinate လည်းလုပ်ထားတဲ့အတွက်အဲ5မိနစ်လောက်กินရင်တော့ရပြီ။ဒီအရေလေးကသူ့6ဝိုင်းတို့လို့ရOkay ကျွန်တော်မဲသားကြက်ခံနေပြီဆိုတော့ကျွန်တော်ရုံးနေသေးလေးกินပါတယ်ကျွန်တော်ရဲ့ beef မှာ side dish အနေနဲ့ရုံးမလေးဒီနဲ့ fried potato ပါပါတယ်။ကဲမဲသားလည်းရပါပြီ။ကျွန်တော်အခုဆိုရင်တော့ဗစွန်လေးနဲ့ဆရာကိုကညွတ်ကြော်လေးနဲ့ကျွေးมาဖြစ်ပါတယ်။အရင်ဆုံးကျက်သွန်ဖြူလေးကိုစီတက်ပြီးတော့ကျွန်တော်ဇွန်လေးနဲ့ဘာညာစီလေးနဲ့ sauté ထိုးပြီးရင်ကျွန်တော်ကညွတ်လေးထက် Okay ပြီးရင်ပန်လေးကိုနည်းဆော့ပန်လေးကိုနည်းဆော့အန်ဒန်ပြီးရင်ကျွန်တော်ညီလေးကိုနည်းနည်းလေးပပလေးလျှော့ပြီးရင်ကျွန်တော် light soy sauce ကိုနည်းထည့်မယ်ပြီးရင်ပန်လေးကိုနည်းနည်းဆော့မယ်ပြီးရင် QC လေးနည်းနည်းထည့်မယ် Okay ပြီးကျွန်တော်မွေလိုက်မယ်มีเล่นๆเปลี่ยนเต็มเลยโอเคพี่เองกระหนุดเลยนูอ่ะชีเล่นๆแท้มั้ยโอเคชีเล่นๆแท้มั้ยโอเคดาเล่นๆเลยหมดโอเคโชว์เลยตะจ้าเลยเนเน่แท้มั้ยเดี๋ยวหน่วยไล่มั้ยโอเคเดี๋ยวยัดตาเลยมีได้ซ้อมใหม่ไม้เนี่ยဆိုရင်มีเลยขนาดเต็มมั้ยเอานี่ล่ะพ่อส่วนนี้เนี่ยหวยได้นะพี่เองดิมาจรก่อก่อหม่องนี่ก่อเผาได้บาเลยพอสวยได้นะโอเคเอาลองนี่ถ้าเราอยากไป
คไปพี่ฮะดีบอนี่ลองอ่ะมั้ยเนี่ยเฮ้ยยาวเสียงั้นเกบาใจเลยสอดิ้งที่ป่วยที่ไอ้เนี่ยสาขึ้นป่วยเลยเนาะยาวนี่อันนั้นนี่เล่นไปล่ะโอเคเสียไม่ต้องไม่ต้องเนี่ยพี่ดีมาเอนจินเมย์นี่รีสตอร์เมย์นี่รีสตอร์อะไรอะพี่เว้ยอ๋อเนาะไอ้ชิอะพี่เว้ยชิอะพี่พี่เว้ยสอดิ้งป่วยชิชิแล้วก็ที่อ่ะเดี๋ยวมันโดนบ้งหรือเปล่าน่าจะโซดา ABC พี่มาจากชูด้านไหนฟูมามีเนี่ยปองเลยอ่ะจานเนี่ยแต่เกี่ยวเพอร์เฟคเด็กเก็บไปอย่างน่าไม่มีอะไรหรอกအကျိုးပေးရန်ကုန်မှာအဲ့လိုဆိုင်မျိုးရှိမှာဆိုင်လေးကတေးလေးပဲဒါပေမဲ့ small is beautiful ဆိုတာတေးလေးရှိပြည့်ပဲကျေးဇူးတင်ပါပြီးရောဆက်ပြီးရောအဲ့လိုလုပ်ဟုတ်ကဲ့